မြန်မာဘောလုံးဖွဲ့ချုပ်အကျင်းပနေတဲ့အသက်15နှစ်အောက်ဘောလုံးပြိုင်ပွဲမှာအဆင့်တနေရာမှာရပ်တည်နေတဲ့ရခိုင်ယူနိုက်တက်အတင်းဟာအဆင့်နေရာကရွှေပြည်သာအတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်။ဇေယျထိတ်ကအတင်းတွေဖြစ်တာကြောင့်ပြိုင်ပွဲဟာပြန်ဆိုင်မှုပြင်းထန်နေခဲ့ပြီးအပြန်အလှန်တွင်ကိုတွေနဲ့ကြည့်ကောင်းတဲ့ပွဲစဉ်တစ်ပွဲဖြစ်ခဲ့ပါတယ်။ရခိုင်ယူနိုက်တက်အတင်းဟာရွှေပြည်သာအတင်းဖက်ကိုပုံမူဖြစ်ကစားနိုင်ခဲ့ပေမဲ့ရွှေပြည်သာအတင်းကလည်းတံပြန်တိုက်စစ်နဲ့ပြန်လည်ချိန်ချောက်နိုင်ခဲ့ပါလား။ပွဲကစားချိန်အတွင်းမှာထိခိုက်မှုတချို့ရှိခဲ့ပေမဲ့ရန်ဖြစ်ခဲ့ခြင်းမျိုးမရှိဘဲပွဲဟာပုံမူမြန်ဆိုင်နေခဲ့ပါလားအဆိုပါပွဲစဉ်ဟာလူငယ်ပြိုင်ပွဲဖြစ်နေတာကြောင့်မိနစ်40နှစ်ပိုင်းရှင်ပြိုင်ရတဲ့ပွဲစဉ်များပဲဖြစ်ပါလားပွဲကစားချိန်36မိနစ်မှာတော့ပြည်တံပေါ်ပေပူမူကနေရွှေပြည်သားအတင်းဦးဆောင်ကိုရရှိခဲ့ပါတယ်ရှေဗီတာတင်ကစားသမားတွေရဲ့ celebration ဟာလည်းထူးခြားနေခဲ့တယ်လို့ပွဲရဲ့တံပိုးကလည်းမြင့်တက်လာစေခဲ့ပါတယ်ပါမပိုင်းပြီးမှတော့ရှေပီတာအတင်းကတကူကူမရှိဖြစ်အနိုင်ရနေခဲ့ပါလေဒုတိယပိုင်းရောက်မှရခိုင်ယူနိုက်တက်အတင်းပြည်တံပေါ်ပေပူမူအတဆင့်ခေါင်းတိုက်ချက်ဂူဘာထိသွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်ဘွဲကစားချင်းမိနစ်60မှာတော့ရခိုင်ယူနိုက်တက်အတင်းရဲ့ free kick ကန့်ချက်ဘူပေါင်းနဲ့လွဲချော်ခဲ့တာကိုအဆိုပါကစားသမားကိုရှေ့ပြည်သားကစားသမားကလောင်းပြောင်ပြောဆိုသွားခဲ့တာကြောင့်အဝါကပြတ်သားခံလိုက်ရပါတယ်ပွဲကစားချိန်63မိနစ်မှာလဲရှေ့ပြည်သားအတင်းအဝေးကန့်ချက်ဖြစ်ဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်ပွဲကစားချိန်65မိနစ်မှာရခိုင်ယူနိုက်တက်အတင်းချိပတ်ကိုပြန်လည်ရရှိခဲ့ပါတယ်ပွဲကစားချိန်မိနစ်80မှာတော့ရခိုင်ယူနိုက်တက်အတင်းဒုတိယချိပတ်ကိုထပ်မံရရှိခဲ့ပါတယ်ရခိုင်ယူနိုက်တက်အတင်းဟာတဖက်ကစားသမားတွေရဲ့စိတ်ဓာတ်စစ်ဆင်တဲ့အနေနဲ့ရွှေပြည်သားအတင်းရဲ့အောင်ပွဲခံတဲ့ပုံစံအတိုင်းပြန်လည်ပြုလုပ်ခဲ့ပါလားစေတာပိုင်းထိန်ချုပ်မှုအားနဲ့သွားတဲ့ရွှေပြည်သားအတင်းဟာမပြည့်လို့တင်းနဲ့ပြည်ရန်ကျူးလွန်ခဲ့တာကြောင့်ရခိုင်ယူနိုက်တက်အတင်းပယ်နတီရရှိခဲ့ပါတယ်အဆိုပါပယ်နတီကိုအမားရွေးမရှိကန့်သွင်းကပွဲပြီးမှတော့ရခိုင်ယူနိုက်တက်အတင်းဟာရွှေပြည်သား FC အတင်းကို3-2ဖြင့်အနိုင်ရရှိသွားခဲ့ပါလေစိတ်ဓာတ်ပိုင်းဆိုင်ရာအားပြိုင်မှုမှာရှုံးနေပြီးဂူရလပါရှုံးနေသွားခဲ့တဲ့ပွဲကောင်းတစ်ပွဲကိုတင်ဆက်ပေးခြင်းဖြစ်ပါလေကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်